မင်္ဂလာပါရှင်အော်တိုဘားလ30ရက်နေ့အတွက်မိုးလေဝသအခမ်းအနားချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျရုတိန်မုံကြည့်မယ်ဆိုရင်တော့ကပ်ပလီဗလန်ပြင်းနဲ့မင်္ဂလာပင်လယ်ရောတို့မှာတိန်သင်းတဲ့အနေတိန်ထူရနေပါတယ်မြန်မာပင်လယ်ပြင်ခမ်းမန်းချက်ကတော့မြန်မာကေရန်ရှောင်းနဲ့ကမ်းလှပင်လယ်ပြင်တို့မှာလိုင်းနေငယ်လေးလိုင်းတန်တန်ရှိနေပါတယ်လိုင်းမြင့်နေကတော့3-6 meterလောက်ထိမြင့်တက်နိုင်ပါတယ်ရှင်မိုးရသွန်းနိုင်မှုခမ်းမန်းချက်တွေကတော့စကိုင်းတိုင်းကချင်ပြည်နယ်ချင်းပြည်နယ်တို့မှာတည်ရင်တည်တဲ့တနင်္သာရီတိုင်းမှာနေရာနှံပြနေပြီးရောရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစစ်စိမ်ပဲခူးတိုင်းအေရီတိုင်းရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်တိုင်းတွေမှာတော့နေရာကွက်ကြားမိုးထစ်ချုံရနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်နေပူချိန်ခမှန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မန္တလေးတိုင်းမှာ35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေရဲ့မိုးလေဝသခမှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။